မြန်မာနိုင်ငံသူနိုင်ငံသားအပေါင်းဘေးရန်ဒီရဲ့အသက်တွေကကင်းဝေးပြီးကိုယ်စိတ်နှစ်ပါးလုံခြုံအေးချမ်းကြပါစေလို့ PVTV အဖွဲ့သားတွေကဆုတောင်းမြတ်တာပို့သလိုက်ရပါတယ်။အခုချိန်ကစပြီး PVTV သတင်းတွေကိုတင်ဆက်ပြီးတော့မှာပါ။ကျွန်မထထအင်ဒရာအောင်ပါ။ဒီကနေ့မေလ10ရက်နေ့ဗုဒ္ဓပူနေ့အတွက်တင်ဆက်ပေးမယ့်သတင်းတွေကတော့ဩစတြေးလျအစိုးရအဖွဲ့ကတာဝန်ရှိသူတွေနဲ့လူခွင့်ဆိုင်ရာပြည်ထောင်စုဝန်ကြီးတို့တွေ့ဆုံဆွေးနွေးတဲ့သတင်းဆိုင်ကလုံးမုန်တိုင်းနဲ့နောက်ဆက်တွဲကြုံတွေ့ရနိုင်တဲ့အန္တရာယ်တွေကိုတုံ့ပြန်နိုင်ရေးအတွက်အမျိုးသားညီညွတ်ရေးအစိုးရနဲ့ဒေသဆိုင်ရာတာဝန်ရှိသူတွေဆွေးနွေးတဲ့သတင်းအကြံဘတ်စစ်တပ်ကစစ်သား၄ဦးပြည်သူရင်ဝင်ခုလုံလာပြီးအကြံဘတ်စစ်ကောင်စီရှေ့တန်းတပ်ရင်းတွေအကြဆုံးများနေတယ်လို့ပြောကြားလိုက်တဲ့သတင်းတန်တမန်ရင်တန်းတိုက်ခိုက်ခံရမှုဟာအကြံဘတ်စစ်ကောင်စီကြောင့်ဖြစ်တာလို့ဥရောပသမ္မတကပြောကြားလိုက်တဲ့သတင်းရေဦးမြို့နယ်အတွင်းမှာရှိတဲ့အထက်တန်းပြစာတင်ကြောင်ကိုအကြံဘတ်စစ်တပ်ကတိုက်လေရင်နဲ့ဘုံကျဲတိုက်ခိုက်တဲ့သတင်းနဲ့ဒီကနေ့အတွက်လူထုသပိတ်သတင်းတွေကိုစုစည်းတင်ဆက်ပေးမှာပါထမောင်းသောတင်ဆက်ပေးခြင်းတဲ့တရင်ကတော့ဩစတြေးလျအစိုးရအဖွဲ့ကတာဝန်ရှိသူတွေနဲ့လူခွင့်ဆိုင်ရာပြည်ထောင်စုဝန်ကြီးတို့တွေ့ဆုံဆွေးနွေးတဲ့တရင်မှာအလို့သဘောနဲ့ဩစတြေးလျနိုင်ငံကိုရောက်ရှိနေတဲ့အမျိုးသားညီညွတ်ရေးအစိုးရလူခွင့်ဆိုင်ရာပြည်ထောင်စုဝန်ကြီးဦးအောင်မျိုးမင်းကဩစတြေးလျအစိုးရအဖွဲ့ရဲ့တာဝန်ရှိပုဂ္ဂိုလ်တွေနဲ့မနေ့ကတွေ့ဆုံခဲ့ပါတယ်မေလ10ရက်မနေ့ကမနက်ပိုင်းမှာဩစတြေးလျအစိုးရရဲ့လူခွင့်ဆိုင်ရာသက်အမတ်ကြီးနဲ့ဩစတြေးလျအစိုးရနိုင်ငံခြားရေးဝန်ကြီးဌာနနိုင်ငံခြားရေးနဲ့ကုန်သွယ်မှုဦးစီးဌာနရုံးချုပ်မှတွေ့ဆုံခဲ့တာပါအဆိုပါတွေ့ဆုံမှုမှာဩစတြေးလျအစိုးရနိုင်ငံခြားရေးဝန်ကြီးဌာနကတာဝန်ရှိသူများပြည်ထောင်စုဝန်ကြီးဦးအောင်မျိုးမင်းနဲ့အတူဒုတိယဝန်ကြီးခွန်ဗဟန်ထံနဲ့ NUG ဩစတြေးလျနိုင်ငံဆိုင်ရာကိုယ်စားလှယ်ရုံးကတာဝန်ရှိသူတွေတက်ရောက်ခဲ့ပြီးတော့မြန်မာနိုင်ငံအတွင်းဖြစ်ပွားလျက်ရှိတဲ့လူခွင့်ရေးဆိုင်ရာကိစ္စရပ်တွေကိုရင်းနှီးပွင့်လင်းစွာအမြင့်ချင်းဖလှယ်ဆွေးနွေးခဲ့ကြတယ်လို့သတင်းထုတ်ပြန်ပါတယ်။အလားတူမေလ10ရက်မွန်လွဲပိုင်းမှာမြန်မာနိုင်ငံဆိုင်ရာအထူးချန်ပီကော်မရှင်ကိုပူးတွဲတည်ထောင်သူဩစတြေးလျလူခွင့်ရေးဆိုင်ရာနဲ့ဥရီးယားပြုပြင်ပြောင်းလဲမဟာမင်းကြီးဟောင်းလဲဖြစ်သူလက်ရှိကုလကော်မရှင်တခုရဲ့မဟာမင်းကြီးဖြစ်လဲတာဝန်ထမ်းဆောင်နေသူပရိုဖက်ဆာချာရစ်စီဒူတီနဲ့အမျိုးသားညီညွတ်ရေးအစိုးရဩစတြေးလျနိုင်ငံကိုယ်စားလှယ်ရုံးမှတွေ့ဆုံခဲ့ပါတယ်။အဆိုပါတွေ့ဆုံပွဲကိုပြည်ထောင်စုဝန်ကြီးဦးအောင်မျိုးမင်းနဲ့အတူဒုတိယဝန်ကြီးခွန်ဗဟန်ထံတက်ရောက်ခဲ့ပြီးတော့ဝန်ကြီးဌာနကဆောင်ရွက်လျက်ရှိတဲ့လုပ်ငန်းတွေနဲ့ပတ်သက်ပြီးပူးပေါင်းဆောင်ရွက်နိုင်မယ့်အခြေအနေတွေကိုရင်းနှီးပွင့်လင်းစွာဆွေးနွေးခဲ့တယ်လို့သတင်းထုတ်ပြန်ထားပါတယ်။ဆက်လက်တင်ဆက်ပေးမှာကတော့ဆိုင်ကလုံးမုန်တိုင်းနဲ့နောက်ဆက်တွဲကြုံတွေ့ရနိုင်တဲ့အန္တရာယ်တွေကိုတုံ့ပြန်နိုင်ရေးအတွက်အမျိုးသားညီညွတ်ရေးအစိုးရနဲ့ဒေသဆိုင်ရာတာဝန်ရှိသူတွေဆွေးနွေးတဲ့သတင်းမှာဆိုင်ကလုံးမုန်တိုင်းနဲ့နောက်ဆက်တွဲကြုံတွေ့ရနိုင်တဲ့အန္တရာယ်တွေကိုတုံ့ပြန်နိုင်ရေးအတွက်ကြိုတင်ပြင်ဆင်မှုတွေကိုအမျိုးသားညီညွတ်ရေးအစိုးရလူသားချင်းစာနာထောက်ထားရေးနဲ့ဘေးရန်ဒီရဲ့ဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာနနဲ့ဒေသဆိုင်ရာတာဝန်ရှိသူတွေကဗီဒီယိုကွန်ဖရင့်ကနေတက်ဆက်ဆွေးနွေးခဲ့တယ်လို့ထုတ်ပြန်ပါတယ်။ဘင်္ဂလားပင်လယ်အော်မှာဖြစ်ပေါ်နေတဲ့လေပြင်းအားလေးရေဝန်ကနေပုံမှုအားကောင်းတဲ့ဆိုင်ကလုံးမုန်တိုင်းအစဉ်ကိုရောက်ရှိလာနိုင်တဲ့အခြေအနေတွေရှိနေတယ်လို့နိုင်ငံတကာမိုးလေဝသအေဂျင်စီကခန့်မှန်းတာပါ။အဲ့ဒီလေပြင်းအားနဲ့ရေဝန်ဟာမေလ10ရက်မှာမုန်တိုင်းရဲ့အစဉ်ကနေမေလ17ရက်နေ့မှာအားကောင်းတဲ့ဆိုင်ကလုန်းမုန်တိုင်းအစဉ်ကိုရောက်ရှိလာနိုင်ပါတယ်။အဲ့ဒီမုန်တိုင်းအခြေအနေနဲ့ပတ်သက်ပြီးတော့မုန်တိုင်းထံတက်ရောက်နိုင်ခြင်းရှိတဲ့ရန်ကုန်တိုင်း၊ ERI တိုင်း၊ပဲခူးတိုင်း၊တနင်္သာရီတိုင်းတွေကမြို့နယ်ပြည်သူအုပ်ချုပ်ရေးအဖွဲ့တာဝန်ရှိသူတွေ၊ဂျာကာလာချင်းမြို့သားတိုင်မင်ငယ်ကောင်စီကတာဝန်ရှိသူတွေနဲ့အွန်လိုင်းကနေတဆင့်တွေ့ဆုံခဲ့ပြီးဆွေးနွေးခဲ့တာလို့ဆိုပါတယ်။ဖြစ်ပေါ်လာနိုင်တဲ့ဆိုင်ကလုန်းမုန်တိုင်းနဲ့နောက်ဆက်တွဲကြုံတွေ့ရနိုင်တဲ့အန္တရာယ်တွေကိုတုံ့ပြန်နိုင်ရေးအတွက်ကြိုတင်ပြင်ဆင်မှုတွေဆောင်ရွက်နိုင်ဖို့ညှိနှိုင်းဆွေးနွေးကြတာပါမုန်တိုင်းအခြေအနေတွေနဲ့ပတ်သက်ပြီးတော့ပြည်သူ့ကိုအသိပေးထုတ်ပြန်ကြေညာချက်တွေဖြန့်ဖြူးရေးဘေးရန်ဒီရဲ့ကြာရောက်နိုင်တဲ့ဒေသတွေကပြည်သူတွေကိုယာယီရွှေ့ပြောင်းပေးနိုင်ရေးတော်လိုင်းအင်အားစုတွေနဲ့စစ်ဘေးရှောင်တွေအတွက်လိုအပ်တဲ့ကြိုတင်ပြင်ဆင်မှုတွေဆောင်ရွက်ရေးကိုထည့်သွင်းဆွေးနွေးကြတယ်လို့ဖော်ပြပါတယ်ဒါပြင်အရက်ဖက်အဖွဲ့အစည်းတွေနိုင်ငံတကာအဖွဲ့အစည်းတွေနဲ့ပေါင်းဆက်ညီနိုင်ရေးအရေးပေါ်တုံ့ပြန်ရေးအစီအစဉ်တွေနဲ့ကူညီကယ်ဆယ်ရေးလုပ်ငန်းတွေဆောင်ရွက်ရေးနည်းမြေဆက်ဆက်နေတဲ့ဒေသတွေအတွက်နေဆက်ဖြတ်ကျော်လူသားချင်းစာနာမှုအကူအညီတွေရရှိရေးစတာတွေကိုရင်းနှီးပွင့်လင်းစွာဆွေးနွေးခဲ့တယ်လို့ဆိုပါတယ်
အခုတင်ဆက်ပေးမှာကတော့အကြံဖတ်စစ်တပ်ကစစ်သား၄ဦးပြည်သူ့ရင်ဝင်ခုလုံလာပြီးအကြံဖတ်စစ်ကောင်စီရှေ့တန်းတည်ရင်တွင်အကြဆုံးများနေတယ်လို့ပြောကြားလိုက်တဲ့သတင်းမှာအကြံဖတ်စစ်တပ်ကစစ်သား၄ဦးပြည်သူ့ဘက်ကိုကူးပြောင်းကပြည်သူ့ရင်ဝင်ခုလုံလာခဲ့ပြီးအဲ့ဒီ၄ဦးကိုမြို့သားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနဒုတိယအတွင်းဝင်ပြည်သူ့ရင်ဝင်ကော်မတီတာဝန်ခံဦးမော
ကျွန်တော်တို့ရဲ့ချစ်စားအကျံပတ်စစ်တပ်ခမရ၃၄၁တပ်ရင်းကပြည်သူ့ရှင်ဝင်ခေလုံလာတဲ့အကျံပတ်စစ်ကောင်စီတပ်သားလူကိုဥမမောင်ဆွေဟာအွန်လိုင်းကနေတဆင့်ကျိုးစုနှုတ်ဆက်စကားပြောကြားခဲ့တာပါတပ်သားအောင်ပိုင်ဖြူတပ်သားရဲထက်ကျော်တပ်သားချိုလွင်တိုးနဲ့တပ်သားတူတူလူဟာလက်နက်ခဲရအပြည့်စုံနဲ့တူကေအန်ယူထံဆက်သွယ်ချိတ်ဆက်ပြီးတော့ပြည်သူ့ဘက်ကိုကူးပြောင်းခေလုံလာရလေဖြစ်ပ
အချို့တည်ရင်ဒီမှာအင်းအားတဝလောက်ထိအကြဆုံးများနေတယ်လို့တပ်သားရဲထက်ကျော်ကပြောပါတယ်။ယူဟာမှာတည်ရင်လေးရင်ရှိတယ်။ယူဟာအောက်ကခမာရ340နဲ့ခမာရ340စတည်ရင်နှင်းဆိုရင်အကြဆုံးများပြီးတော့တည်ရင်အင်းအားတဝလောက်ပဲကျရှိတော့တယ်။အချိန်ဒီမကောင်းဘူးလို့ထုတ်ဖော်ပြောဆိုတာပါ။ ဒါပြင်ပြည်သူ့ဘက်ကူးပြောင်းတဲ့စစ်သားတွေကိုPDFတွေကတပ်ဖြတ်နေတယ်လို့တပ်တွင်းမှာဝါဒဖြန့်နေတာကိုကြုံတွေ့ခဲ့ရကြောင်းတပ်သားလေးဦးကဥမ္မမောင်ဆွေကိုပြန်ပြောပြပါရယ်အကြမ်းဖက်စစ်တပ်ကိုစွန့်ခွာပြီးပြည်သူ့ဘက်ကူးပြောင်းလာသူတွေကိုအမျိုးသားညီညွတ်ရေးအစိုးရနဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေကဖိတ်ခေါ်ပြီးတော့ဂုံးပြူဝင်ပြီးချီးမြှင့်ပေးနေပါရယ် နောက်ထပ်တင်ဆက်ပေးမှာကတော့တန်တမန်ရှင်တန်တိုက်ခိုက်ခံရမှုဟာအကြမ်းဖက်စစ်ကောင်စီကြောင့်ဖြစ်တာလို့ဥရောပသမဂပြောကြားလိုက်တဲ့သတင်းမှာရှမ်းပြည်နယ်တောင်ကြီးမြို့အနီးမှာတန်တမန်ရှင်တန်တိုက်ခိုက်ခံရတဲ့ကိစ္စဟာအာဏာသိမ်းမှုရဲ့နောက်ဆက်တွဲအကြမ်းဖက်မှုတွေရဲ့တရုတ်ဖြစ်တယ်လို့ဥရောပသမဂကထုတ်ပြန်လိုက်ပါတယ်။ဒီလိုတိုက်ခိုက်မှုတွေဟာစစ်ကောင်စီရဲ့အကြမ်းဖက်မှုတွ
ဥရောပတမကကမေလာကိုရနေမှာထုတ်ပြန်ပါတယ်မေလာခုနှစ်ရနေကရှမ်ပီနယ်တောင်ကြီးမြို့အနီးမှာဖြစ်ပွားခဲ့တဲ့အာဆီယံဆန္ဒမှုကူညီပေးရေးတန်တမန်ရှင်တန်တိုက်ခိုက်မှုနဲ့ပတ်သက်ပြီးတော့အခုလိုပြောကြားလိုက်တာလေးဖြစ်ပါတယ် ရှမ်ပီနယ်တောင်ပိုင်းတောင်ကြီးခရိုင်စီဆိုင်မြို့နယ်အတွင်းကစီဆိုင်ဆိုင်ခေါင်ကာလန်ပေါ်မှာ အာဆီယံလူသားချင်းစာနာထောက်ထားမှုဆိုင်ရာဝန်ထမ်းတွေနဲ့အင်ဒိုနီးရှားနဲ့စင်ကာပူတန်ရာရှိတွေလိုက်ပါလာတဲ့ရှင်နန်ကိုအမည်မသိလက်နက်ကိုင်အဖွဲ့တစ်ဖွဲ့ကတနက်နဲ့ပြစ်ခတ်မှုမေလာ9ရက်နေ့ကဖြစ်ပွားခဲ့တာပါအမျိုးသားညီညွတ်ရေးအစိုးရကတော့ဒီတိုက်ခိုက်မှုဖြစ်စဉ်ကိုပြင်းပြင်းထန်ထန်ရှုတ်ချထားသလိုဒီဖြစ်ရပ်ကိုလည်းလေ့လာရှုမျက်ကွယ်ပြုထားမှာမဟုတ်ဘူးလို
ရှေးဦးမြို့နယ်အတွင်းမှာရှိတဲ့အထက်တန်းပြစတင်ကြောင်းကိုအကျန်းဖတ်စစ်တပ်ကတိုက်လေရင်နဲ့ပုံကျဲတိုက်ခိုက်တဲ့တရင်ကိုလည်းတက်ဆက်ပေးပါမယ်။စကိုင်းတိုင်းရှေးဦးမြို့နယ်အတွင်းကထထောရွာမှာရှိတဲ့အထက်တန်းပြစတင်ကြောင်းကိုအကျန်းဖတ်စစ်တပ်ကမနေ့ကမောင်းလယ်၂နာရီမှာလေကြောင်းကနေတဆင့်ပုံကျဲတိုက်ခိုက်မှုတွေပြုလုပ်ခဲ့ပါတယ်။မြေပြင်မှာတိုက်ပွဲဖြစ်ွားတာစစ်ကြောင်းထို
Emirates အမေသားက ဓာတ်ပုံ နေတဲ့အတူ အတိပေး ထုတ်ပြန်ခဲ့ပါတယ် ပုံကျဲချိန်က စာတင်ရောက်မှာ ကြောင်းစင်းချိန်ဖြစ်တဲ့အတွက် ကလေးငယ်တွေ ထိခိုက်ဒဏ်ရာရရှိမှုမရှိခဲ့ဘူးလို့လည်းပြောပါတယ် အဆိုပါထက်တန်းပြချောင်းကိုဒေသခံတွေကထထောဘော်ဒီစာတင်ချောင်းလို့ခေါ်ကြပြီးတော့ဘုံကျဲတိုက်ခိုက်မှုအတွင်မှာစာတင်ချောင်းဆောင်နဲ့ချောင်းပီးပတ်လဲအုတ်တိုင်းတွင်ပျက်စီးခဲ့ရပါတယ်။ဒါ့အပြင်ကြေးရွာတွေကနေအီတလုံးပျက်စီးခဲ့ရသလိုလျှက်စစ်မီးကျိုးတွေလည်းပျက်စီးခဲ့တယ်လို့အသိပေးထားပါတယ်။အခုဘုံကျဲတိုက်ခိုက်မှုကစကိုင်းတိုင်းအောက်ပိုင်းဖြစ်တဲ့ရေဦးမြို့နယ်အတွင်ကိုလေချောင်းကနေပထ
ခုနောက်ဆုံးအနေနဲ့မြန်မာနိုင်ငံတော်ဟောင်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့လူလူသပိတ်တရင်တွေကိုတင်ဆက်ပေးပါမယ်။ရှင်မပင်မြို့နယ်မြောက်ချမ်းဆရာနာရှင်စန့်ချင်ရေးတပိတ်အင်အားစုကဒီကနေ့မှာအကြံပေးစစ်တပ်ကြာရှုံးရေးအယုံဥတပိတ်ပြုလုပ်ပါတယ်။ဆန္ဒပြဒေါ်လာပြည်သူတွေကငရဲခန့်ကလွတ်ဖို့ဒေါ်လာရေးကိုအားစိုက်ဆိုးဆိုတဲ့စကားကိုကိုက်ဆွဲပြီးတော့ချီတက်လှည့်လည
ရှင်မဘင်အရှိချမ်းမှာဒေါ်လန်ပြည်သူတွေရဲ့ကက်ဒီရှင်မရှာဒုတ်ကြီးဝတပိတ်ကအကြံဖတ်စစ်တပ်ကြာရှုံ၏အဖြစ်နဲ့ညနေ4:00တပိတ်ကိုတိကနိမှာပြုလုပ်ပါတယ်။ဆန္ဒပြဒေါ်လန်ပြည်သူတွေကသူ့တရုတ်အစိုးရဖက်စစ်စစ်တပ်နဲ့ပေါင်းပြီးမြန်မာပြည်သူတွေကိုတတ်နေတာချက်ချင်းရဲဆိုတဲ့စကားတွေကိုကြိုက်ဆွဲပြီးတော့ဆန္ဒပြခဲ့ပါတယ်။ ရှင်မဘင်မြို့နယ်ရွှေနယ်သွေးတပိတ်စစ်ကြောင်းကချောက်ရာကိုဆက်တရမြောက်ဖြစ်ဆရာနာရှင်စက်ကြီးဆန္ဒပြတပိတ်ကိုဒီကနေ့မှာပြုလုပ်ခဲ့ပါတယ်။ဆန္ဒပြဒေါ်လန်ပြည်သူတွေကချိုင်းနာစတော့ပ်ကေးလေးမြန်မာပြည်ပဘိုင်းစပိုးရီဖက်စစ်ခရမင်နဲ့သွေးမအီးရဲ့ရွှေနယ်သွေးဆိုတဲ့စကားတွေကိုကန်ဆောင်ပြီးတော့အကြံဖတ်ဆရာနာရှင်အမျက်ပြည့်ချီးမုံကြီးချီတက်လှည့်လည်ခဲ့ကြပါတယ်။ ဒါကတော့မေလာ10ရက်နေ့သတင်းတွေနဲ့လူလူဆန္ဒပြပွဲသတင်းတွေကိုစူးစီးတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ကျေးဇူးတင်ပါတယ်ရှင်။